ဒီမှာတက်လာမိထားတဲ့ hashtag 3လေးပြပြပေးပါပေါ့နော် okay အဲ့တော့ hashtag 3လေးရာဒီမှာမလေးပြဒီသင်္ကေတလေးပေါ့နော် okay အဲ့ဒါလေးကိုသုံးပြီးတော့ကိုကဘယ်လိုလုပ်လို့ရလဲဆိုရင်ကိုပြောချင်တဲ့ information လေးပေးလို့ရတယ်เนาะဥမာကိုကတချင်းတစ်ပုတ်ကို TikTok ဆော့လိုက်တယ်ပေါ့နော် TikTok ဆော့လိုက်တဲ့ခါကျတော့တချင်းစာသားလေးကအစလာကြရစာတန်းလေးနဲ့เนาะစာသားလေးမှာတော့တချင်းလေးကလာခဲ့မယ်ဆိုရင်အဲ့တချင်းစာသားလေးအစလေးကိုကိုက TikTok အနေနဲ့ရိုက်လိုက်လို့ရတယ်ရေးလိုက်လို့ရတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးတော့ကိုပေးချင်တဲ့ information လေးတွေလည်းကိုက hashtag လေးခံပြီးတော့ပြောလို့ရတယ်เนาะအခုဆိုရင်တချို့တွေက hashtag ခံပြီးတော့သုံးတာတွေ့တယ်တချို့ကျလည်း hashtag မခံတဲ့ viewer တွေများတာတွေ့တယ်အဲ့တော့ hashtag ခံလို့ viewer တွေပုံများစီလားလို့မလေးကဒီမှာတော့ confirm မပေးပါဘူးအဲ့တော့ hashtag မခံတဲ့ viewer များနေနေတာပဲပေါ့နော် video တွေကဆိုတော့လေအဲ့တော့ကိုပေးချင်တဲ့ information အကြောင်းအရာကိုဓာတ်ရိုက်ပြီးချင်တော့ hashtag လေးခံပါလို့ပဲမို့လားဒီနေ့မှာပြောချင်ပါတယ်เนาะအဲ့တော့ hashtag လေးခံလို့ရတယ်ပြီးတော့ကိုကဘာတူလဲเนาะမြန်မာလားကိုရီးယားလားအဲ့ဒီပုံတရားမျိုးပေါ့เนาะမြန်မာဆိုပြီးတော့လေမြန်မာ TikTok လေးနေပေါ့เนาะမြန်မာပါဆိုတော့အဲ့လိုမျိုးလေးရေးလို့ရတယ်ကွာတိကျကိုပေးချင်တဲ့ information ပေးလို့ရတယ်ပေါ့เนาะခါလေးကြရင်လေကိုကကိုရဲ့ဒီ TikTok လေးကို viewer တွေများစီချင်လို့ပေါ့เนาะလုတ်ချင်လေ तू ကလေတချို့လူတွေကြအဲ့လိုလေပြောကြတယ်ပေါ့နော်hashtag လေးသုံးပြီး viewer များအောင်လည်းလုပ်လို့ရတယ်လို့မလေးတော့ပြောကြတယ်အဲ့ဒါကပြောရရင်100ရာခိုင်နှုန်းမှာ40လောက်ပဲမှန်တာပါနော်ရန်လုံးပြတော့မမှန်ဘူးအဲ့တော့ကိုယ့်ရဲ့ video လူအများချင်ရင်တော့ကိုကစလေဆုံးပေါ့နော်ဘာဖြစ်မလဲရင်တထိတ်နဲ့ကြည့်နေရတဲ့ပုံစံမျိုးလေးတော့အထူးဆန်းဖြစ်တာမျိုးလေးပြီးတော့ camera ကြည့်လင်းပြတ်သားနေတာမျိုးလေးဆိုရင်တော့ viewer တွေများလိမ့်မယ်နော်မဟုတ်ရင်တော့hashtag ဘလောက်ပဲခံပြီးတော့မြန်မာမဟုတ်okay เนาะအဲ့တော့ hashtag 3နည်းလေးတည်သွားမယ်ထင်တယ်ကိုပေးချင်တဲ့ information ပေါ့เนาะပေးတဲ့အခါမျိုးကြရင်မလို့ hashtag လေးသုံးပါကိုမြင်သာထင်ရှားစေချင်တဲ့ပုံစံမျိုးလေးပေါ့ဒီ video လေးကိုပေါ့เนาะဖြစ်ချင်ရင်เนาะ hashtag လေးသုံးပါလို့ပြောချင်ပါတယ် okay အဲ့တော့သုံးကြမယ်ထင်ပါတယ် okay เนาะအဲ့တော့မလေးကတော့ဒီလိုမျိုးပေါ့တော့နည်းနည်းပြောပေးမယ် coach မလေးပါရှင်နောက်ထပ် video ကြရင်မလေးတို့ပြန်ဆောင်ကြရမယ်